မင်္ဂလာပါဒီနေ့ကျွန်တော်တို့အတူတူကနည်းနည်းကြည့်ကြဖို့ရွေးထားတာကတော့ပေါ်တပါတာချမ်းစာတစ်ခုပေါ့လက္ခဏာတန်ရုပ်ထဲကပါဟုတ်ကဲ့အထူးတစ်ဖြစ်အထိဆိုတော့ဘာတော့မှာပါဟိုပိတာရဲ့ကံအကြောင်းနေနော်ဟုတ်ပါတယ်အဓိကကတော့လူတွေလုံးရတဲ့ကံတွေကဘလို့မျိုးတော်တော်ကြာရှည်တဲ့အကျိုးဆက်တွေဖြစ်စေနိုင်တယ်လေအထူးတစ်ဖြစ်အဲ့ဒီပိတာပုံလိုမျိုးအထိပေါ့အဲ့ဒါကိုဆန်းစစ်ကြည့်ကြတာပါဒီအကြောင်းအရာစားပုံကတကယ်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ရှင်မဟာမောကလမထီမြက်ကကီစီကူတောင်ဝဆင်းလာတော့ဟုတ်အဲ့ဒီမှာထူးထူးဆန်းဆန်းတတ်တော်တွေပေါ့လေပိတာတွေကိုမြင်လိုက်တယ်ပြီးတော့ပြုံးတော်မူလိုက်တာအဲ့ဒီမှာရှင်လက္ခဏာမထေကတတိထားမိပြီးမဲတာနော်ဘာလို့ပြုံးတာလဲဆိုပြီးတော့ဟုတ်ပါတယ်ဒါပေမဲ့အရှင်မဟာမောကလကချက်ချင်းမဖြေဘူးလေမြတ်စွာဘုရားရှင်မောရောက်မှဖြေမယ်ဆိုပြီးတော့အတီးကြပဲဘုရားစီရောက်တော့မှသူမြင်ခဲ့တာတွေကိုအကုန်ပြန်လျှော့ပြတာတကယ်တော့အဲ့ဒီမြင်ကွင်းတွေကတော်တော်ကြောက်စရာကောင်းနေပြောရမှာပဲဟုတ်ပါပဲဘလို့ပုံစံကြီးမြင်ခဲ့တယ်လို့သူလျှော့ပြလဲအတိတ်ကစိတ်ဝင်စားစရာကောင်းတာကမြင်ခဲ့တဲ့ပိဋကရဲ့ပုံစံနဲ့သူ့ရဲ့ရှေ့ကံကိုချိတ်ပြထားတာပဲဆိုတော့ဥမာပထမဆုံးကရိုးစုပုံစံပိဋကရိုးစုကြီးပဲဟုတ်တယ်သူကအတိတ်ဘဝတုန်းကရသကျော်မှာနွားတတ်သမားနွားတွေကိုတက်ပြီးအတမွေးခဲ့တာကိုလို့ခဲ့တဲ့ကန်နဲ့တိုက်ရိုက်ဆက်ဆံနေတာမျိုးပေါ့ကြားရတော့တမျိုးပဲနောက်တော့ဘလို့ပုံစံနဲ့ရှိသေးလဲရှိသေးတယ်နောက်တစ်ယောက်ကကြတော့တကူလုံးပါလေအမွေးတဲ့စာတန်လျက်တွေပေါက်နေတာချွတ်မြင်နေတဲ့တန်လျက်တွေတန်လျက်မွေးတွေသူကရှေးဘဝကဝတ်သက်သမားချစ်ခဲ့တဲ့အန်ဝေါ်စရာကအဲ့ဒီသူ့ကိုကထွက်တဲ့တန်လျက်တွေကပဲသူ့ကိုပြန်ထိုးပြန်ခုတ်ဒုက္ခပေးနေတာကိုကံကကိုပြန်ဒုက္ခပေးတဲ့သဘောပေါ့ဟုတ်ပါနောက်တစ်မျိုးကြတော့လန်မွေးပေါက်နေတဲ့ပိတာလန်ဒီသူကတော့ဘာဖြစ်ခဲ့လို့လဲသူကအတိတ်ကတားတက်မှုဆိုးပေါ့တားကောင်တွေကိုလန်လက်ထိုးတတ်ခဲ့တော့အခုအဲ့ဒီလန်လေးကသူ့ကိုမြဲပြန်ဆိုင်ဝင်နေတာဆိုတော့လူခဲ့တဲ့အလုပ်အမျိုးအစားအတိုင်းအကျိုးပေးပုံစံကလိုက်ပြီးဖြစ်နေတာပေါ့နော်ဟုတ်တယ်နောက်ဥပမာတွေလည်းဒီလိုပဲများတွေလို့အမွေးပေါက်နေတဲ့ပိတာဆိုရင်ရှေးဝါကအာနာသာလူတွေကိုတည်ရန်ပေးတဲ့များနဲ့ပစ်တတ်တဲ့အလိုမျိုးလုပ်ခဲ့တာအဲ့ဒီတော့များတွေကသူ့ကိုကန်ဆိုင်ဝင်နေတော့အဲ့လိုသဘောပေါ့နောက်တစ်ခုကအက်မွေးပေါက်နေတဲ့ပိတာသူကကြတော့ရေးထားထင်းမြင်းတွေကိုအဲ့လိုခြုံတဲ့ဟာနဲ့ထိုးဆွားပြီးခိုင်းခဲ့လို့တယ်ဒီပုံပြင်းတွေကတကယ်ကိုကန့်ရဲ့အကျိုးပေးဘယ်လောက်တိကျတယ်ဘယ်လောက်တသမတိဖြစ်တယ်ဆိုတော့ကိုညွှန်းနေလို့ပဲနော်ဟုတ်ကဲ့လုတ်ခဲ့တဲ့ကံအမျိုးအစားနဲ့ခံရတဲ့ဒုက္ခပုံစံကတိုက်ရိုက်ဆက်ဆက်နေတာကိုတွေ့ရတယ်အရှင်မဟာမောဂလန်ကအဒီလိုဒီရှောက်ပြတော့မြတ်စွာဘုရားကတော့ဘယ်လိုများမိန့်ကြခဲ့ပါတယ်လဲမြတ်စွာဘုရားကအရှင်မဟာမောဂလန်မြင်တာတွေမှန်တယ်လို့အတည်ပြုတယ်ပြီးတော့ပို့ပြီးအရေးကြီးတဲ့အချက်ကိုရှင်းပြတယ်အဲ့ဒီပိတ်တာတွေကလေသူတို့ရဲ့မကောင်းမှုကံတွေကြောင့်အရင်ဆုံးငရဲမှာအကြာကြီးကြခဲ့တာပြီးပြီတဲ့ဟုတ်ကဲ့အဲ့ဒီငရဲကလွတ်လာတာတောင်မှကံကမကုန်သေးဘူးကံရဲ့အကျွမ်းအကြံအရှိန်ကြောင့်အခုလိုပိတ်တာဘဝရောက်ပြီးစက်တုခခံနေရတာဆိုပြီးရှင်းပြတာဆိုလိုတာကငရဲကြပြီးတာနဲ့တော့အဖြစ်ကမချီဘူးပေါ့ကံအကျိုးပေးကဆက်လိုက်နေတော့ပဲဒါတော်တော်လေးနဲ့တဲ့အချက်ပဲဟုတ်ပါတယ်တကယ်ကိုကြောက်စရာကောင်းလောက်အောင်ကံရဲ့အကျိုးဆက်ကရှည်ကြနိုင်တယ်ဆိုတာပြတာပဲဖះရှင်ကိုတော်တိုင်းကတော့ဒီလိုပိတ်တာတွေကိုအရင်ကမမြင်ဖူးခဲ့ဘူးလားမြင်ဖူးတယ်လို့မိန်ပါတယ်ဖះဖြစ်ခါစား body ပင်မှာတည်တင်းသုံးနေကြတဲ့ကမြင်ခဲ့တယ်တဲ့ဒါပေမဲ့အဲ့တော့ကထုတ်မပြောခဲ့ဘူးအကြောင်းကလူတော်များများကဒီလိုကိစ္စတွေကိုမယုံနိုင်ကြဘူးလေမယုံရင်သူတို့အတွက်အကျိုးမရှိပဲအပြစ်ပဲချစ်မှစိုးလို့စည်ရင်ချစ်မှစိုးရင်တော်မူလို့မပြောခဲ့တာလို့ဆိုတယ်ဒါပေမဲ့အခုလိုတပည့်ဒီကိုယ်တိုင်ဉာဏ်မျက်စိနဲ့မြင်လာတော့ဟုတ်တယ်အဲ့တော့ဖះကချီးကျူးတော်မူတယ်တပည့်တော်ဝကရဲ့အဉာဏ်အမြင်ကိုအတိမပြုတဲ့သဘောပေါ့ဒါဆိုရင်ဒီလက္ခဏာတန်ရုပ်ကမတ်တန်ဒီကနေကျွန်တော်တို့အရိကရနိုင်တဲ့သင်္ကန်းစာဘာဖြစ်မလဲခင်ဗျာအထီးကတော့အဲ့ဒါပါပဲကံတရားရဲ့အကြောင်းနဲ့အကျိုးဆက်ဆက်မှုကဘလောက်တိကျတယ်လဲဘလောက်ကြာရှည်တယ်လဲဆိုတာပဲကိုလုတ်တဲ့ကံအမျိုးအစားအလိုက်ကိုခံရမယ့်အကျိုးဆက်ကတိုက်ဆိုင်မှုမဟုတ်ပဲရှိနေတယ်ဟုတ်ကဲ့ပြီးတော့အဲ့ဒီအကျိုးဆက်ကဒီတဘဝတွေနဲ့မပြီးဘူးနောင်ဘဝတွေအထိငရဲကလွှင့်ရင်တော့မှကံကျွင်းကံကြံအနေနဲ့ဆက်ပါလာနိုင်တယ်ဆိုတာကိုတကယ်တတိပေးနေတာပါဟုတ်ကဲ့ဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့ကြတဲ့လက္ခဏာသိရုပ်လားအကြောင်းအရာတွေအရာဆိုရင်တော့အခုတော့ကံရဲ့အကျိုးဆက်ကတကယ်ကိုနှစ်ပေါင်းများစွာကြာနိုင်တယ်ငရဲလိုပြင်းထန်တဲ့ဘုံကလွတ်ရင်တောင်ပိတ်တာလို့ဘဝမျိုးမှာ
အဲ့ဒီကံရဲ့အကျိုးရဲ့ကြံကိုစက်ခံရနိုင်တယ်ဆိုတာရှင်းရှင်းလင်းတွေ့ရတာပေါ့ အဲ့ဒီအပေါ်မှာမူတည်ပြီးဆက်စင်းစားစရာတစ်ခုကတော့လေရှေးချမ်းစာရီလာဒီလိုကန့်အကျိုးပေးမှတ်တမ်းနေရအခုလက်ရှိကျမတို့ခမားတို့ရဲ့နေ့စဉ်ဘဝပြုမှုနေထိုင်ပုံတွေကိုရင်းတရားဆိုင်ရာရွေးချယ်မှုတွေအပေါ်မှာဘလို့သိရောက်မှုရှိနေနိုင်မလဲ ဟုတ်ကဲ့စဉ်းစားစရာပဲ ဒီလိုကံရဲ့အကျိုးဆက်တွေကနည်းနည်းတွေကြာရှည်တယ်ဆိုတာကိုနားလည်လိုက်ခြင်းအပြင်မြမဘဝမှာကိုလူတဲ့အလုပ်တွေချမှတ်တဲ့ဆုံးဖြတ်ချက်တွေကိုပို့ပြီးတော့တတိတရားနဲ့တာဝန်ယူမှုအပြည့်နဲ့ချမှတ်ဖြစ်လာစေနိုင်မလားအဲ့ဒါလေးကတော့ကိုယ့်ဘာသာစပ်ပြီးစင်ကျင်ကြည့်ဖို့ကောင်းနေချင်လို့ထင်ပါတယ်